တတ်တာတဲ့သဘောရှိတယ်နော်ဟိုပေါင်းစုပြီးတော့စိတ်တူကိုယ်တူလောက်ရတော့ချမ်းသာတဲ့သဘောလည်းမရှိတာရှိရတယ်အဓိကတော့တခြားချမ်းသာကိုရည်ကြည်တယ်စိတ်ချမ်းသာကိုရည်ကြည်တာဒါကြောင့်စိတ်ချမ်းသာအောင်လုပ်ကြတာတဲ့ဒါအတွေးခေါ်လေးကလည်းကောင်းပါတယ်ဒီလဆရာကြီးကဥဆောင်နေတာဆိုတော့သူကလည်းကထိန်အကြောင်းတွေသိနေတာဆိုတော့ကထိန်ကဘာအရေးကြီးတယ်ဆိုတာသိတော့ကထိန်ရာဒီမှာလူသိတာကိုလှူထားပြီးပြီအပြီးတော့မှအခုလိုပွဲကိုအေးအေးဆေးဆေးလုပ်တာဒါအင်မတန်ကောင်းတယ်နော်ဒါကတော့ကထိန်အောင်ပွဲပေါ့ဟုတ်လားအဲ့တော့လုပ်ဖြစ်တယ်ဆိုတာကတခြားကြောင့်လားအပေါင်းအသင်းကောင်းနေရှိလို့လားမြတ်စွာဘုရားကလည်းတဲ့တယ်ပဲဟောတာတယ်မိကောင်းဆွေကောင်းရှိရင်ဆေးရဲမှာလားချမ်းသာမှာလားအဲ့တော့မိကောင်းဆွေကောင်းရှိဖို့ဆိုတာအရေးကြီးတယ်နော်အလုံးတော်ကောင်းနေဟိုအဇာတသက်မင်းကြီးဆိုတာကြားဖို့တယ်ဇာတသက်မင်းကြီးဆိုတာမြတ်စွာဘုရားရှိမှာသဇောင်းမောလာပြင်းနေညသဇောင်းမောလာပြင်းနေညမှာမြတ်စွာဘုရားရှိမှာကာမညပရတ်တို့နာတာလေဘုရားရှိမှာတရားနာတာပေါ့တရားနာပြီးတော့ပြန်လှည့်သွားတဲ့အချိန်မှာဘုရားကသူ့နောက်ကျောကိုကြည့်ပြီးတော့ယဟန်တွေကိုမိတ်စေသားတော်တဲ့အဇာတသက်မင်းကြီးဆိုတာဘုသူ့ကိုတတ်တာလားဖတ်တယ်တဲ့ဗိဓာရမင်းကြီးကိုမင်းတတ်တာနော်ဗိဓာရမင်းကြီးကိုတတ်တာလေအကုသိုလ်ကံတာမရှိဘူးဆိုရင်အကုသိုလ်ကံတာမရှိဘူးဆိုရင်အခုတတ်တယ်ဒီမှာအပေကလွတ်မှာတဲ့ခொတဘဝပဲနေကြီးနေလိမ့်ပဲရောက်မှာတဲ့တရားကမင်းနော်အခုတော့ဒီဒေဝရက်ဆိုတဲ့မိတ်ဆွေရုံနဲ့ပေါင်းပြီးလို့အကြံစိုးညံစိုးတွေရပြီးသောတာပန်ဖြစ်ခွင့်နေပါပြီလေဆုံးရှုံးသွားပြီသေပြီးတဲ့နောက်မှာလည်းပဲဖခင်တတ်ထားတဲ့ကံကြီးကြောင့်ဒိဋ္ဌိမုတ်ချငရဲရောက်ရတော့မယ်တိုးတော့ကံကောင်းတာကငါဘုရားလိုမိကောင်းဆွေကောင်းကိုစိတ်ကပ်လိုက်တဲ့အတွက်အဝီစီငရဲတော့မရောက်တော့ဘူးလောဟဂုံပြီးငရဲမှာရောက်မယ်အနည်း6ပေါင်းမယ်အဲဒီကပြန်လွတ်လာရင်တော့ပိစိကဗုဒ္ဓဖြစ်လိမ့်မယ်တဲ့ဘုရားကဒီလိုပြတဲ့စကားဟောတယ်နော်ဒါမြင်ဒီမှာပြောနေတာပါလေအဇာရတမင်းကြီးဟာဘုရားနဲ့သာအရင်တွေ့ခဲ့တယ်ဗိမိတာရမင်းကြီးကိုတတ်တယ်ဆိုတဲ့အကုသိုလ်ကြီးဖြစ်ပါမလားတခြားနဲ့ပေါင်းပြီးလို့လားမိတ်ဆွေယုံနဲ့ပေါင်းပြီးလို့လားဒါကြောင့်မိတ်ဆွေယုံနဲ့ပေါင်းပြီးဆင်းရဲတတ်တယ်တဲ့နော်ဘဝတန်တရာပြစ္ဆုတ်ပန်လည်းဆင်းရဲတယ်တမလုံးမှလည်းဆင်းရဲတယ်အဖေတတ်တဲ့ဇာတတကြီးကအဲ့လိုမရဘူးလေညာတိုင်းမျိုးလုံးမိတ်လို့မရဘူးမိတ်တာနဲ့ပဲသူအရေးမဲကြီးကလိုက်ပြီးတော့ဓာတ်နဲ့လိုက်နေတယ်လို့လှန်နေလိုက်နေတယ်လို့အိမ်မဆိုးတွေမှမျိုးလုံးနဲ့မြင်အောင်အိမ်မပြောတဲ့ညာတွေများပြီတဲ့ဒါကြောင့်တညအမတ်တွေခေါ်ပြီးတော့စကားပြောရတာတခြားလာရင်နဲ့ပူနေတာရင်နဲ့ပူဘာနဲ့ပေါင်းပြီးတော့မိတ်ဆွေရုံနဲ့ပေါင်းပြီးတော့ဒါကြောင့်မိတ်ဆွေကောင်းနဲ့ပေါင်းရတယ်ဆိုတာမချမ်းသာဘူးလားချမ်းသာတာအလုံးသိတယ်အင်္ဂုလိမာလာဟုတ်လားလက်ညိုးပေါင်း1000ဖြတ်တယ်1000ဆိုတော့လူပေါင်း1000တတ်မှာပေါ့1000တော့မကဘူးပြတကယ်လည်းကျတော့တွေးကြည့်လေဟိုတစ်ပင်ပေါ်မှာလက်ညိုးတွေထားခဲ့တာငှက်တွေစားသွားတာမလားငှက်တွေစားသွားလို့မှဒါလည်းကျိုးနဲ့တီးပြီးတော့လက်ပင်ဆွဲထားရတာအဲ့တော့လူပေါင်း1000ကျော်တတ်ခဲ့တယ်အခုတော့မကြည့်ဘူးတာကြီးလားခိုင်နောက်ဆုံးပြောတော့တခြားနဲ့တွေ့ရတာဖះနဲ့တွေ့ရတာမြတ်စွာဘုရားကြီးကတော့မိကောင်းဆွေကောင်းတွေလည်းတွေ့လိုက်ရောငါကရက်နေတာတင်းကမရက်ဘူးလို့တဲ့ဘုရားစဟောတဲ့တရားလည်းကြားလိုက်ရောအင်္ဂုလိမာလာကြီးအကျွတ်တရားမရဘူးလားရပါလားတကယ်ဆိုရင်လူပေါင်း1000ကျော်ကိုတတ်ထားတာနော်ဘာကြောင့်တတ်တာလဲဆိုတော့သူကတတ်ချင်တော့မဟုတ်ဘူးသူ့ဆရာစကားကိုနားထောင်လို့ဒါဆိုဆရာဆိုတာလည်းမိတ်ဆွေရုပ်ပေါ့မိတ်ဆွေစိုးပေါ့နော်အဲ့ဒါတော့အခုတို့ကြီးတဲ့အင်္ဂုလိမာလာကြီးမြတ်စွာဘုရားကြီးကတော့မိတ်ဆွေကောင်းနဲ့တွေ့ရတော့ချမ်းသာမှုတွေမရဘူးလားရပါလားဘာဒါဆိုရင်ဘုရားဟောတာမှန်မှုလားမှန်တယ်အဲကြောင့်မိကောင်းဆွေကောင်းရှိရင်ဘာဖြစ်လဲချမ်းသာတယ်ဟုတ်လားမိကောင်းဆွေကောင်းနဲ့တတိတော်ဖြစ်မိကောင်းဆွေကောင်းနဲ့တို့ဥဆောင်ပြီးတော့တို့ကလည်းနောက်ကနေပါလို့သူ့စာရာတငယ်ချင်းတို့စုအောင်မြေကုန်းစာတီပွားများဟုတ်လားကုသိုလ်တွေမလုပ်ဖြစ်ဘူးလားလုပ်ဖြစ်တာဒါပေါ့ကုသိုလ်တွေလုပ်ဖြစ်ပြီလုပ်ဖြစ်တဲ့အလှူကလည်းကုသိုလ်ကလည်းရိုးရိုးအလှူတော်မဟုတ်ဘူးကထိန်အလှူတဲ့ဟုတ်လားဘာအလှူလဲကထိန်အလှူဆိုတာထူးခြားမှုရှိတယ်မရှိဘူးလားရှိတယ်ထူးခြားမှုရှိတယ်ဦးဇင်းတို့လောကမှာပြောကြတယ်လေအလှူမှာကထိန်ဟုတ်လားကျောင်းမှာပိတ်ဟုတ်တယ်မလားစွမ်းမှာပိတ်စွမ်းမှာပိတ်မှတ်တာနော်စွမ်းမှာပိတ်ဆိုတာပိတ်တစ်ပတ်ဆုံးပြောတာပိတ်တစ်ပတ်ဆုံးဆိုတာဆုံးခံကြွတဲ့ကိုယ်တော်တွေကိုလောင်းရတာတပိတ်တည်းထည့်လောင်းရတယ်ဆုံး
အဲ့ဒီဆုံးကထူးခြားမှုရှိတယ်တဲ့အလုံးမကထေကျောင်းမှာပိန်စွမ်းမှာပိန်ဖယားမှာစိတ်ဖယားမှာစိတ်ဘူးဟုတ်လားနော်ဖယားမှာစိတ်ဘူးလူရတာပါပဲလေထူးခြားမှုရှိတယ်တဲ့တာလုံးနဲ့မြင့်မြတ်တယ်ပေါ့ဗျာဒီလိုပြောရတာပေါ့နော်ဒါပေမဲ့တို့ဒီနေ့လူရတဲ့အလူကတခြားအလူလားကထေလူလားမထူးခြားဘူးလားထူးခြားတာလားထူးခြားတဲ့အလူကိုစုပေါင်းအားနဲ့ပူရတာဒါကြောင့်ထူးတာလေးကိုနည်းနည်းပြောချင်လို့နော်ကဲလိုက်ဆိုပုဂ္ဂိုလ်မရွယ်တန်ဃာရွယ်လူဝဲထူးတဲ့မြတ်ကထေပုဂ္ဂိုလ်မရွယ်တန်ဃာရွယ်လူဝဲထူးတဲ့မြတ်ကထေတတိယဆိုတာဘာကြောင့်ထူးပါလဲဆိုရင်ဘာသာဆိုတာမြန်မာလိုတော့အပေါင်းအစုပေါ့အပေါင်းအစုကိုဟိုရှင်သာရိပုတ္တရာရှင်မဟာဗလာကနေပြီးတော့ဒီနေ့မှတာမန်ဖြစ်တဲ့ခရစ်ယာန်ရှင်ရဲ့ကိုယ်ရည်ဒီအဲ့ဒါဆက်တာတန်ခါတန်ခါကိုအာယုပြုလို့ရတယ်ပုဂ္ဂိုလ်ကြီးရင်းနှီးမှုနဲ့လူကြီးအဲ့ဒါပြောမှမဖြစ်ဘူးရှိဘူးနော်ရှင်များအကြောင်းကိုရှင်များကိုဗာသင်္ကန်းကြီးနဲ့ဂရင်ကြီးညီတို့ပါဒီလိုဆိုတာအဲ့ဒါဂရင်မဟုတ်ဘူးနော်ရှင်များအကြောင်းကတန်ခါလေးကိုဂရင်ကြီးညီပါလေဟုတ်လားအဲ့လိုတန်ခါကိုအာယုပြုရတယ်ရှင်ပြားပြီးတော့လူကြီးခေပြရတယ်ဘုရားရှောက်တဲ့အချိန်ရဲ့အဓိကစီဝရသံဃာတာဒီမှာတော့လူတဲ့အချိန်ရဲ့ရွှေဘက်မှာတော့ရင်းသက်ချတဲ့အချိန်ရဲ့ဘယ်အချိန်လဲအဲ့ဒီသုံးချိန်လုံးမှာတန်ဃာကိုအာရုံပြုထားရတယ်။ဘာလို့အာရုံပြုထားရလဲ။ဒါကြောင့်ဒီနေ့သူစာရတဲ့ငင်းများရဲ့ကထိန်ကတော့ကထိန်တကယ်အစ်စ်ပဲဗျာဟုတ်လား။ဘာကြောင့်စစ်လဲသူချိန်ဒီလက်ချိန်နဲ့ဘယ်အကြောင်းကိုလို့ခရီးလှူလိုက်တယ်ဆိုတော့မသိသေးဘူးဟုတ်လားတာနာကိုအယုပြုလို့လည်းပုဂ္ဂိုလ်ကအယုပြုဆိုတာကပြောနေတော့ဆရာကြီးကပြောလို့လိုက်တာဆရာကြီးတော်ကလူတဲ့အကြောင်းဥပမာပြဘူးလားမိတ်ဆက်ပေးရတယ်ဆရာတော်နော်အမှန်တရားတတမအေးအေးတာကြောင်းနော်ဘယ်လိုပြောရတဲ့အကြောင်းလဲနော်တတမအေးတာကြောင်းတန်ဃာတော်ကြီးဘုရားဘာမှာထားတဲ့တန်ဃာတော်ကြီးကတိအာမိတိပါပါဟာလေကတိအာမိတိပါပါအဲ့ဒါဘာပြောတာလဲလွယ်လွယ်လေးပဲပြောတော့မယ်ငါလာတာကလာလွတ်လွတ်လပ်လပ်သွားလို့ရတယ်လွတ်လွတ်လပ်လပ်စားလို့ရတယ်လွတ်လွတ်လပ်လပ်နေလို့ရတယ်ဟုတ်လားအဲ့ဒါကထိန်အလူလို့ခေါ်တယ်ဒါကြောင့်ကထိန်အလူကိုတချို့ကပြောတယ်လွတ်လပ်ရေးအလူတဲ့ကထိန်အလူဆိုတာလေဘာလို့လဲတန်ဃာတော်တွေလွတ်လပ်သွားအောင်လုပ်လိုက်တာဟုတ်လားလွတ်လပ်ခြင်းဆိုတဲ့အကျိုးကိုဘုရားပြည့်ညတ်ခဲ့တဲ့သက်ခါဘုယန္နာအရှင်ကြီးတွေရှင်မောင်မောင်လည်းရှင်မကတ္တပရှင်သာရိပုတ္တရာဘယ်သူမှမပယ်လို့နိုင်ဘူးဒါပေမဲ့ဂရမတို့လူတွေကခေတင်တဲ့ကြောင့်တန်ခါတော်တွေသိက္ခာပုဒ်၄ပါးအချိုးအပြင်၅ပါး၅လမလိုက်နာပဲရတယ်မကျင့်သုံးဘူးရတယ်ဘယ်နှလားရောကတိမခင်းတလကတိခင်း၅လကတိမခင်းကတိခင်းကတိတဲ့လူပါလေမလူရင်တလမလူရင်တလကတော့ဘယ်လိုမနေကြလဲလေညိုလာပြီးတော့တရားနဲ့လည်းဇောင်းလာပြီးနေတော့ဘိုးရတယ်ဒါမှမဟုတ်ကတိသင်္ကန်းနဲ့ပြုလိုက်ရောအဲ့ဒီကတိနဲ့ကတိခင်းပြီးတပေါင်းလာပြီးပြီဘယ်လားရပါလဲ၅လရအဲ့တော့ဖြာများလက်ထားရင်နေရာချင်းဟုတ်လားဖြတ်ခင်းလိုက်တော့မကျက်ပြတ်မကျက်ပြတ်အဲ့ဒါကြောင့်အဲ့ဒါကိုကြောင်းပြလို့ကတိခင်းတယ်လို့ခေါ်တာအကျိုးတရားတွေကျင့်ပြတ်သွားတာဟုတ်လားဒါနဲ့အကျိုးကတော့တခြားရတာတာရရတခြားအကျိုးလားလွတ်တဲ့ရေးအကျိုးလားဒါပေမဲ့ဓမ္မတွေကလွတ်တဲ့ရေးရအောင်လုပ်တယ်ဆိုတော့ဒါတန်ခါတော်တွေလွတ်တဲ့အောင်ချမ်းသာအောင်လုပ်တယ်ဆိုတော့အကြောင်းကောင်းရင်အကျိုးကောင်းတာအကြောင်းရှိရင်အကျိုးရှိရမှာဟုတ်တယ်မလားဗျာတန်ခါတော်တွေလွတ်တဲ့ချမ်းသာတယ်ဆိုရင်တို့လည်းလွတ်တဲ့ချမ်းသာတယ်ဆိုရင်အကျိုးမရမှာရမှာအဲ့ဒါအကျိုးကတော့မမြဲဘူးဗျာဘာကြောင့်လဲနံပါတ်1ကတိဆိုတာထူးတယ်ထူးချင်လို့ထူးတာမဟုတ်ဘူးတခြားတာတန်ခါအာယုပြုရဘူးလားတန်ခါကိုအာယုပြုရဘူးတန်ခါကိုလူများလို့ပုဂ္ဂိုလ်ကိုလူမရဘူးနော်ပုဂ္ဂိုလ်ကိုလူရိုးရိုးတင်နေတယ်ဖြစ်တယ်ဟုတ်လားတန်ခါလူမှတခြားတာကတိတင်နေတာဒါကြောင့်ကတိတင်တာမထူးလားထူးလားထူးတာပြောမယ်နော်နှစ်ချက်သုံးချက်တော့ပြောမယ်ထူးတာလေကိုတစ်ချက်ပြောပြီးပြီတခြားလူကတန်ခါလူရလို့လားအဲ့ဆိုဘုရားချက်ပြောမယ်တန်ရောစဉ်ကင်းခေလူနေထူးခြင်းထူးတဲ့မြတ်ကတိတန်ရောစဉ်ကင်းခေလူနေထူးခြင်းထူးတဲ့မြတ်ကတိ
ကတိဆိုတာထူးတယ်တဲ့ဟုတ်လားကတိဆိုတာမထူးလားထူးလားထူးရင်တော့ထူးတာမဟုတ်ဘူးကတိမလို့ဆိုတာတန်ရောစင်ကင်းရလို့ထူးတာဘာကင်းရလို့အလူကံပုဂ္ဂိုလ်ကလည်းတန်ရောစင်ကင်းရတယ်အလူပေးတဲ့ဓမ္မကြီးဘက်ကလည်းတန်ရောစင်ကင်းရတယ်ဟုတ်လားနှလုံးနှစ်ဖက်ခြားတာတန်ရောစင်ကင်းရတန်ရောစင်ကင်းရတာအလူကံပုဂ္ဂိုလ်ဘက်ကတန်ရောစင်ကင်းရတာအလူကံပုဂ္ဂိုလ်ဆိုတာခြားလာရဟန်းတော်ကြီးလားရဟန်းတော်ကြီးကလည်းတန်ရောစင်ကင်းရတယ်ဒီလိုမိတိတော့ရပြီနော်ဘုရားပါဆိုဒီနေ့ကလေးအချင်းကြပါပေါ့ကလေးချင်းကလည်းအချင်းကလည်းမှတ်ပါတော့ဒီလိုလာပြီဆိုဒီနေ့ကနေဇာမွန်လာပြီနေနော်တလားပေါ့တရင်ရာကြပါပေါ့လူမဲ့လူကလည်းမရှိဘူးရှောက်မဲ့လူကလည်းမရှိဘူးဆိုကြပါစို့ဟုတ်လားအဲ့ဒီအချိန်မှာအဲ့လောကကြီးမှာကိုယ်နဲ့အရေးကြီးဆုံးကဘာလို့လဲကိုယ်နဲ့အရေးကြီးဆုံးလေမာပြောနိုင်ရင်ရွှေကြတာပေးမယ်လို့ပြောပြီးတော့ဟုတ်လားနော်ကိုယ်နဲ့အရေးကြီးဆုံးလေအမေသူတို့မိဘဆိုရင်လည်းမှားနေတယ်မှန်လို့ပဲဒါပေမဲ့မှားနေတယ်အမေအရေးကြီးဆုံးလားဟုတ်တယ်မလားသူနဲ့ရေးပြတာလေဘယ်ချက်မှရေးနေရတာလေကိုလားဆယ်လားဟုတ်တယ်မလားသူနဲ့ရေးရတာမရှိတော့ဘူးနော်အဲ့ဒီအမေကိုတော့မှကိုနဲ့အရေးကြီးဆုံးတော့မေတော်ကြီးရဲ့ဒီနေ့တော့ဦးစင်းကျောင်းမှာကထိန်မရှိလို့ကထိန်သင်္ကန်းလူပါအောင်လို့မပြောအောင်အဲ့ဒါလိုပြောပြီးတော့မေတော်ကြီးကလူရင်လည်းအဲ့ဒါကထိန်ရအောင်ပြောလို့ရိုးသင်္ကန်းလူပဲဖြစ်တယ်။တိုင်ရောစင်တင်းရတယ်။ဘာကြီးရလဲ။အဲ့ဒါကထိန်သင်္ကန်းဆိုတော့သူ့ဟာကဓမ္မကြီးရဲ့တရားတရားအလျောက်အလိုလိုဖြစ်လာတဲ့ဆန္ဒအလျောက်ဖြစ်တဲ့ကထိန်သင်္ကန်းကမိုးပေါ်ကြသင်္ကန်းတယ်။ကထိန်မိုင်းမိုးပေါ်ကြကထိန်ကြီးဖြစ်ရပါဘယ်ဓမ္မညာရောင်ပြလေးတော့ပြောလို့မရဘူးနော်ဒီနေ့တော့ဦးစင်းကျောင်းမှာကလေးလူမဲ့လူမရှိဘူးလားမသိဘူးလို့တော့ပြောလို့မရဘူးဟုတ်လားဒါဆိုရင်တို့ဓမ္မတွေကိုသူ့စာရတဲ့နေရာပြရတဲ့ကတိမထူးလားထူးလားတာတော်ရကဘာမှပြောတာမဟုတ်ဘူးကိုယ်စေတနာနဲ့ကိုယ်ပါပဲထူးလားဒါကတိအစစ်မဖြစ်ဘူးလားဖြစ်လားဝါတာပြောရတာနော်ဒါဆိုရင်အလှကပုဂ္ဂိုလ်ကလည်းတိုင်ရောစင်ကြီးရတယ်အလှဖေးတဲ့ပုဂ္ဂိုလ်ကလည်းတိုင်ရောစင်ကြီးရတယ်သူပေးတယ်ဆိုတော့ခန္ဓာမတော်တော့ခန္ဓာမတော်ကလည်းတိုင်ရောစင်ကြီးပုံမှာဆိုတော့ပြောပြီးပြီပုဂ္ဂိုလ်ကအာရုံပြုရတာတဏှာဘောအာရုံပြုရတာတဏှာဆိုမှတော့အပေါင်းအကုန်ပါပြီဟုတ်လားဘယ်ပုဂ္ဂိုလ်ပဲဆရာတော်တော့အဲ့လိုရွာဦးကျောင်းကဆရာတော်တို့ဒီနေ့တော့ဘယ်နဲ့သိနေသင်္ကန်းကြီးနဲ့လှူလိုက်မယ်လို့ဒီလိုမှမဟုတ်တာဟုတ်လားဒါဆိုရင်အလူပေးတဲ့ဓမ္မတွေတိုင်ရောစင်မကင်းလားကင်းလားအဲ့လိုပဲအလူပေးအလူကတိုင်ရောစင်ကင်းအဲ့ဒါကတိအလူဖြစ်တယ်အဲကြောင့်ကတိအလူကမထူးလားထူးလားအဲ့တော့လိုက်ဆိုတိုင်ရောစင်ကင်းရှင်လူနဲ့ထူးခြင်းထူးတဲ့မြတ်ကတိလိုက်ဆိုပရိက္ခရာရှိဖျားသင်္ကန်းသာလူရာထူးတဲ့မြတ်ကတိဒီဟာကသုံးဆောင်ပရိက္ခရာရှိပါရှိတယ်ကတိခင်းသင်္ကန်းနဲ့ပဲခင်းရတာဘာလို့ခင်းရလဲသင်္ကန်းရှိတယ်ကတိရှိတယ်ဒုက္ခသင်္ကန်းရှိတယ်တိုက်တဲ့တစ်ထည်ထည်နဲ့ခင်းရဒါကမှတို့ကတစ်ထည်ထည်လှူပြီးရနော်ခုကတော့ဒီစုံလိုက်တွေကတော့စုံလိုက်လှူကြတာပေါ့နော်အဲတော့ခင်းတဲ့တန်ဃာတော်တွေကတော့ကိုကြိုက်တဲ့သင်္ကန်းနဲ့ပိန်ထဲမှာအဆင်ပြေလို့ခင်းကြတယ်ပေါ့ဓမ္မတွေကသင်္ကန်းလှူတာတန်ဃာတော်တွေကပြင်ခင်းတာဟုတ်လားဒါပေမဲ့ယနေ့ရောထဲမှာလွယ်လွယ်ပြောတော့ဒုက္ခတွေခင်းမယ်လို့ပဲပြလိုက်ရတယ်နော်ဒါလည်းအပြစ်မရှိပါဘူးနော်ဒါပေမဲ့ရေးကြီးတာခြားတာသင်္ကန်းလားအဲ့ဒီသင်္ကန်းကမိုးပေါ်ကြသင်္ကန်းဘာသင်္ကန်းတော့ဒါတွေကအစစ်နဲ့ကိုယူတာဟုတ်လားဒါကြောင့်မိုးပေါ်ကြသင်္ကန်းတန်ရောစင်ကင်းလို့ကဲနောက်ဆုံးထူတာလေးပြောမယ်လိုက်စုံနော်မတောသင်္ကန်းခေါ်ဆိုမှထူဆန်းလာတဲ့မြတ်ကတိမတောသင်္ကန်းခေါ်ဆိုမှထူဆန်းလာတဲ့မြတ်ကတိကထိန်သင်္ကန်းကိုကထိန်ဆိုတာသင်္ကန်းနဲ့ခင်းရတယ်ပြောပြီးပြီနော်အဲ့ဒီခင်းတဲ့ဓမ္မတို့ရဲ့သင်္ကန်းကိုမတိုးသင်္ကန်းကိုလည်းခေါ်တယ်ဘာလို့ခေါ်လဲမတိုးသင်္ကန်းကိုခေါ်တာဗျာဘာလို့လဲဆိုတော့ဒီနေ့လူကြီးဒီနေ့ခင်းရတယ်ရောဒီနေ့လူကြီးခင်းရပါဗျာဆရာကြီးကကြိုတင်လှူထားပြီးသားဓမ္မတို့ရဲ့ပူဇာဟုတ်လားကိုစားလှူထားပြီးတော့အဲ့ဒီလှူတဲ့နေ့ပဲဆရာတော်ကလည်းခင်းလိုက်တာရက်ကြုံလို့မရဘူးတို့ကြပါလို့ဒီနေ့တတိယနေ့ပေါ့နော်ဒီလိုနဲ့တူရဲဆိုရင်တနေ့မနေ့အာယုတက်ကြော်လို့မရဘူး
မကြောခင်ခင်းရတယ်ရက်ကြော်သွားရင်ရက်ကြော်သွားတဲ့သမင်းများတိုးသွားတယ်အဲ့ဒီသင်္ကန်းကလည်းတိုးတဲ့သင်္ကန်းဖြစ်သွားပြီးတော့ခရီးခင်းလို့မရတော့ဘူးဒါကြောင့်ဒီနေ့ခင်းမို့လို့ခရီးသင်္ကန်းကတခြားလားမတိုးသင်္ကန်းလားမတိုးသင်္ကန်းပါဗျာဒီလိုမတိုးသင်္ကန်းသိတာကဟိုဘုရားတွေမှာညာတော့တော့ရက်ပြီးတော့မနဲ့လှူတာကိုမတိုးသင်္ကန်းတော့သိတာပေါ့နော်တကယ်တော့မတိုးသင်္ကန်းအစစ်ကတခြားလားခရီးသင်္ကန်းလားခရီးသင်္ကန်းပါဗျာဒါပေမဲ့အချမ်းရံတို့နဝကမတို့သုကတ္တာတို့ဒါတွေကတော့ခရီးနဲ့ပတ်သက်ပြီးတော့ဖြစ်လာတဲ့တခြားကုသိုလ်တွေပေါ့နော်ဟုတ်ပါလားဒါဆိုရင်တို့ထူးတဲ့အလူမလူရဘူးလားလူရတာတခြားလူလားခရီးလူလားကောင်းလိုက်တာတယောက်တည်းလူရတာလားစူပေါင်းလူရတာလားစူပေါင်းအားနဲ့လူရတာတက်တဲ့တက်တာနဲ့ချမ်းသာတယ်ဟုတ်တယ်မလားလေးလံနဲ့အရာဝတ္ထုကြီးတစ်ခုကိုတယောက်တည်းမှားတာနဲ့စူပေါင်းတော့မှားတာနဲ့ဘယ်ဟာကမချမ်းသာအကြောင်းစူပေါင်းပြီးတော့လူကြတယ်ဆိုတော့ဦးဇင်းကတော့ဒီပဒံမှာအားပေးပါတယ်ဟုတ်လားစူးစူးစီစီနဲ့စိတ်တူကိုယ်တို့နဲ့များကုသိုလ်တွေပြုကြရင်ဖြစ်လျာဘဝမှာပစ္စည်းတဲ့ပေါ်တယ်လို့အချွေရံနဲ့များတယ်ဟုတ်လားမှတ်တာနော်ဖြစ်လျာဘဝမှာပစ္စည်းတဲ့ပေါ်တယ်အချွေရံနဲ့များတယ်ဆိုရင်ပါလေစူပေါင်းကုသိုလ်ကိုလုပ်ပေးရတယ်တယောက်တည်းတော့လူတွေတချို့ကတယောက်တည်းတော့လူတွေသူများအပါမခံတဲ့လူတွေလည်းရှိတာပဲဒါလည်းလူတာပါပဲကောင်းတာပါပဲတိုးတော့ဖြစ်လျာဘဝမှာချမ်းသာနိုင်မယ်အထီးကျန်ပါဟုတ်လားဒါမှမဟုတ်အထီးကျန်တဲ့ကောင်းရေးတာတို့ကောင်းဟုတ်တယ်နော်ကောင်းအချွေရလေးနဲ့တကယ်လေးနဲ့အပေါင်းလေးနဲ့ပြောတယ်ဆိုတယ်ကောင်းလားကောင်းလားအဲ့ဒါတော့အချွေရလေးပေါ်နေတယ်ကိုပြောတဲ့စကားနဲ့အားတောင်းနေတယ်ဆိုရင်တော့ဒီကုသိုလ်လုပ်ရင်စုပေါင်းပြီးတော့လုပ်ခဲ့ရတယ်ဟုတ်လားဒါကြောင့်စုပေါင်းတဲ့ကုသိုလ်ဆိုတာစုပေါင်းကြတဲ့ကုသိုလ်ဆိုတာဒီနေ့တော့ဒီတခြားရိုးရိုးအလူလားကထိန်အလူလားကထိန်အောင်ဝဲနော်ဒီလိုပြောရမှာပေါ့နော်ကထိန်အောင်ဝဲတယ်မထူလားထူလားထူတာလေးကတော့၃ချက်ပေါ့ဗျာတန်ဃာကိုထူရတယ်တန်ရောစီကင်းရတယ်ဟုတ်လားမတိုးတင်ငန်းတို့လည်းခေါ်တယ်ဟုတ်လားဒါကြောင့်မလို့ပါပဲမထူတာထူတာခိုင်းထူတယ်ကထိန်ကိုစူပေါင်းပြီးတော့လုပ်ကြတာမိကောင်းဆွေကောင်းရှိရင်ချမ်းသာတယ်ဆိုတော့လည်းပြောခဲ့တယ်နော်ဟုတ်ပြီဒါကလည်းပြကြတယ်ဒီကလည်းစောင့်ကြတယ်စူပေါင်းပြီးတော့ကိုရှာထားတဲ့ပစ္စည်းတွေစိုက်ထုတ်ပြီးတော့လုပ်ကြတယ်မေးကြည့်အောင်ဘာရချင်လို့လုပ်ကြတယ်ကုသိုလ်ရချင်ဟုတ်တာရှင်းရှင်းလေးပဲကုသိုလ်ရချင်လုပ်တာပေါ့အဝေးကြီးရတာကအောင်မြင်ကုန်ဟုတ်တာမလားအောင်မြင်ကုန်တော့လည်းတော့လာရတာဒီနည်းလေးမဟုတ်ဘူးနော်ဦးဇင်းတို့ရောက်ဖို့လေဟုတ်လားကားတော်တဲ့တဲ့ကျုံလို့မနဲ့ဆွဲထုတ်လာတယ်ဟုတ်လားနော်ရောက်ဖို့လေအဲ့ဒါတော့အဝေးကြီးကနေပြီးတော့စုပေါင်းပြီးတော့လုပ်ကြတဲ့ကုသိုလ်ရှိတယ်ဘာရချင်လို့ရိုးရိုးလေးပဲကုသိုလ်ရချင်လို့ဟုတ်တယ်မလားဘာဖြစ်လို့ကုသိုလ်ရချင်လဲရှင်များရှာရှိတာမြင်တာပြောတာမှာဟုတ်တာနော်ဘာဖြစ်လို့ကုသိုလ်ရချင်တာလဲဟာမြင်လိုက်တာအေးကောင်းတာပဲဒါလည်းဟုတ်တာပဲနော်ရိုးရိုးလေးပဲပြောကြည့်အောင်ကုသိုလ်ရချင်လို့ပဲနော်ဘာဖြစ်လို့ရချင်တာလဲဘာဖြစ်လို့ကုသိုလ်ရချင်တာလဲအကုသိုလ်မရချင်လို့ပေါ့ဟုတ်တယ်မလားရှင်းလေးပဲလေကုသိုလ်ဖြစ်ရင်အကုသိုလ်မဖြစ်ဘူးလေအကုသိုလ်ဖြစ်နေကုသိုလ်မဖြစ်ဘူးလေအဲ့တော့ကုသိုလ်ကိုကြိုးစားပြီးတော့ကြမ်းပန်ပြီးတော့လုပ်ကြတယ်ဆိုတာဘာမရချင်လို့အကုသိုလ်မရချင်လို့ဟုတ်တယ်မလားအကုသိုလ်ဆိုတာတိတိသားပဲလောဘဒေါသမောဟမာနဒိဋ္ဌိဝိသေကိစ္စစသဖြင့်ကိလေသာတွေကအခြားလားအကုသိုလ်တွေလားဒါပေမဲ့အကုသိုလ်ဆိုတာအေးမျိုးလားအပူမျိုးလားအပူမျိုးနဲ့ပေါင်းရင်အေးမာလားပူမာလားဒါပေမဲ့ကုသိုလ်ဆိုတာကအပူမျိုးလားအေးမျိုးလားအေးမျိုးနဲ့ပေါင်းရင်ပူမာလားအေးမာလားဘယ်လိုကောင်းလို့ကပူခြင်းတဲ့လူတွေလားအေးခြင်းတဲ့လူတွေဘာများလောက်ရမလဲရှင်းသွားပြီဒါဆိုဦးဇင်းတို့ကသိတော့သိတယ်ဘယ်လိုပြောရမလဲမသိတာပါနော်ကုသိုလ်ရခြင်းလို့လုပ်တယ်ရိုးရိုးလေးပဲပြောမယ်ဟုတ်လားဘာဖြစ်လို့ကုသိုလ်ရခြင်းတာလဲအကုသိုလ်မရခြင်းလို့ပေါ့ဟုတ်လားမပူခြင်းလို့ပေါ့လောကကြီးမှာပူလောင်နေမများဘူးလားများလားများပါဗျာအေးချမ်းတဲ့လူနဲ့ပူလောင်တဲ့လူနဲ့ဘယ်သူများတော့ပူလောင်တဲ့လူများတို့တရားနာပရိသတ်တွေကရောအေးနေလားပူနေတာဟမ်အေးနေတဲ့လူတွေကပူနေတာလားတယောက်စကားပြောပြီးအေးဆိုရင်တယောက်စကားပြောရင်အေးတဲ့အကြောင်းတွေပြောလားပူတဲ့အကြောင်းတွေပြောလားအဲ့ဒါဆိုအေးတွေများလို့လားပူတွေများလို့လားပူများလို့ကုသိုလ်နဲ့ညှိနေကြတာပေါ့ကုသိုလ်နဲ့အေးအောင်လုပ်နေကြတာပေါ့ဟုတ်လားမများဘူးလားများပူကြတယ်များလိုက်တဲ့အပူလေးကိုယ့်အပူပဲလို့မသိပဲ
ဟုတ်တယ်မလားပူတွေကနည်းနည်းလေးအများကြီးကိုယ့်အဘူဘယ်သူမသိဘူးလေသူများလည်းပြောလို့မရဘူးလေပြောနေတာတော့ပြောတာပေါ့ပြောမရတဲ့ကျတော့လည်းဒီနေ့ကြည့်ခံစားနေတာကိုယ့်အဘူဘယ်သူမသိဘယ်လိုလဲကိုယ့်အဘူဘယ်သူမသိမှတ်တာဒီအဘူလူတိုင်းရှိပြောကြည့်အဲ့ဒါလေးကနှလုံးသွင်းတာငါမှပူနေတာမဟုတ်သူလည်းတူတူပဲစကားပြောကြည့်ပါလားတယောက်တယောက်ဟုတ်တယ်မလားဒီတဲ့ကြောင့်လည်းပြောတာပူတဲ့ကြောင့်လည်းပြောတာဘုရားကဘလို့ပြတော့ဒီကဒီလိုပြတော့နာဘလို့ပြတော့ဒီနားလည်းပြောပြတော့ဒီဆရာကြီးကနားထဲမှာတော့ပြည့်နေတော့ဒီနေ့ဦးတင်ရတယ်တကယ်ကြီးနဲ့တွေ့လို့ဟုတ်လားနော်သူ့အကြောင်းတွေကနားမထောင်အောင်ထောင်ရတာကျောင်းကြီးကတော့တောင်းနေတာကတော့ဆက်ပြီးပြည်နေတာကတော့ဘလို့တက်ရအောင်မှာပါနော်ဟောသူလည်းပဲပူနေတာပဲအဲ့ဒါကရမလည်းစင်တာဟောတို့လူတွေပဲပူတာမှတ်တယ်ဘုန်းကြီးတရားကြီးလည်းပူတာပဲဟာတော့ဟုတ်လားဒါကြောင့်မလို့ဒီနေ့အပူတွေများလို့ဒါပဲလေကုသိုလ်ကြီးနဲ့အေးနေတာဟုတ်လားကုသိုလ်နဲ့ပေါင်းရင်အေးမှာပေါ့အကုသိုလ်နဲ့ပေါင်းရင်တော့ပူမှာပေါ့တော့ဟုတ်လားဒါကြောင့်မလို့မပူခြင်းလို့ပဲလေအေးရအေးကြောင့်ကုသိုလ်တွေလုပ်ကြရတယ်ရှင်းတယ်နော်ဒါပေမဲ့ဒီကုသိုလ်တွေလုပ်တယ်ကုသိုလ်လုပ်တော့ကုသိုလ်ရဲ့အကျိုးပေးကတခြားကဘဝကောင်းကောင်းရမှာဘဝကောင်းကောင်းရမှာဘောဒါနလို့ချမ်းသာပဲလေသီလလို့တက်ရှိမှန်နာပြည့်မယ်လေဘာဝနာတရားအားထုတ်လို့ရှိရင်ဟုတ်လားဘဝရဲ့အကြောင်းခန္ဓာကြောင့်မြင်မြန်ပြည့်ပြီးတော့သောကပြောတဲ့နိဗ္ဗာန်ရောက်မယ်လေအဲဒါကုသိုလ်ရဲ့ကောင်းမှုကဒါနသီလဘာဝနာကောင်းတဲ့ဆိုရင်တော့ပြီးတခြားလားဘဝနာဘဝနာလူဖြစ်တော့လေလူချမ်းသာပေါ့အဖြစ်တော့လေချမ်းသာပေါ့ဒီမှာဖြစ်တော့လေမချမ်းသာပေါ့မကောင်းဘူးလားကောင်းတော့ကောင်းတယ်နော်ကောင်းတာသိကြတယ်နော်ကောင်းပါလေကောင်းတယ်ချမ်းသာတယ်ဘောကောင်းတာပေါ့ဒါပေမဲ့ဘယ်လိုပြီးကောင်းတော့ဘဝရဲ့အဆုံးသတ်ကတခြားနဲ့အဆုံးသတ်ရမှာလားသိခြင်းနဲ့ဆုံးသတ်ရမှာစက်သိပေါ့ဘဝရဲ့စက်သိပေါ့ဘဝရဲ့စက်သိဟုတ်လားဒါနအကျိုးပေးဒီကအကျိုးပေးကြောင့်ဘဝတော့လှပါပြီရတဲ့ဘဝလည်းချမ်းသာပါပြီလူလည်းဖြစ်ပါပြီချမ်းသာပါပြီနဲ့လည်းဖြစ်ပါပြီချမ်းသာပါပြီမြမလည်းဖြစ်တော့လည်းချမ်းသာပါပြီဒါပေမဲ့တခြားရတာဘဝရတာဘဝရရင်တခြားနဲ့နေရတာခန္ဓာနဲ့နေရတာခန္ဓာနဲ့နေရတော့အဆုံးသတ်ကတခြားနဲ့အဆုံးသတ်ရတာခွဲခွာခြင်းနဲ့အဆုံးသတ်ရတာအဆုံးသတ်ဇတ်သိမ်းထားရလှရတာဘဝရတယ်များဇတ်သိမ်းမလှဘူးဘဝရတယ်များဇတ်သိမ်းမလှဘူးကျွန်တော်အဆုံးစွန်ပြီးတွေ့ရမယ်နော်ဇတ်မသိမ်းသေးကြီးတောင်မှဟုတ်လားဇတ်မသိမ်းသေးကြီးတောင်မှအခုဘဝကိုကျင်လည်နေရတာဒုက္ခတွေနဲ့ကျင်လည်နေရတာဒုက္ခတွေနဲ့ကျင်လည်နေဒုက္ခတွေနဲ့ကျင်လည်နေရတာဒုက္ခဆိုတာစားရမယ်မယ်တော့ရမယ်မလို့ဒုက္ခမဟုတ်ဘူးစဉ်းစားကြည့်မဟုတ်ခြင်းလေအိုးနေရတာဟုတ်လားအိုရမှာလားအိုးနေရတာအိုးနေရတာပါဗျာအိုးခြင်းလို့ဟောတာလားမဟုတ်ခြင်းမဟုတ်လားအိုးခြင်းလို့ဟောတာပါဗျာဆက်ချောက်ဆက်ကောင်ရွယ်လာမဟုတ်တော့မကောင်းလားကောင်းဟမ်မကောင်းလားကောင်းလူစားပြောတယ်ကောင်းပါလေဟုတ်တယ်မကောင်းလားကောင်းပါလေလူကြီးမှာတော့မရဘူးရချင်တော့လက်မြေရအောင်ကြိုးစားပြဟုတ်လားနော်နတ်သားနတ်သမီးတွေကတော့ဆက်ချောက်ဆက်ကောင်ရွယ်တယ်မပြောဘူးလို့ပြောတယ်ဗျာနော်ဒါပေမဲ့လို့ဘဝရတာရင်တော့တရားဘောက်ဦးဇင်းတို့အိုတာကိုလည်းလက်ခံရတော့မှာပဲဟုတ်လားလက်မခံခြင်းပဲနဲ့လက်ခံနေရတယ်တော့ချမ်းသာတော့ပြောမှာဆင်းရဲတယ်ပြောမှာဆင်းရဲတယ်ပြောမှာပေါ့မနာခြင်းလည်းပဲနားနေရတာပဲဟုတ်လားအိုးတိကျတာမသိတဲ့အရွယ်တွေကတောက်ရတဲ့စိတ်မပြတ်မစည်းများထားမယ်ဆိုရင်ကိုယ့်ရဲ့အရက်တောင်မှကြော်ကြောနေမှာနာလုံးလို့စံပြားကနေခြေပြားအစုံမနာတဲ့နေရာတော့ရှိတယ်ရှိရခန္ဓာရှိရင်ယောဂရှိတာပဲယူလိုက်ရှိတာအဲတိတ်တဲ့အားငယ်မနေနဲ့သူကြည့်တော့လဲသွေးတို့နဲ့ကိုကြည့်တော့လဲစီးတို့နဲ့ဘာအားငယ်မနေတူတူပဲဟုတ်လားနော်ဒါကြောင့်မလို့ဘဝရဲ့ဒုက္ခတွေဟုတ်လားအပြင်းထန်ဆုံးဒုက္ခကဘာလဲဆိုရင်တော့ပြင်အာဟာရပရိယေရှိဘူလကံဒုက္ခဘုရားပြောတယ်ရှားဖွေစားတော့ရတဲ့ဒုက္ခတွေဘယ်လိုလဲရှားဖွေစားတော့ရတဲ့ဒုက္ခအဲ့ဒါတော့ကရမနဲ့ပုံသိမှတင်တယ်နော်ဟုတ်လားဒါကိုဒုက္ခလို့ပြောလို့မရဘူးလားရတာလွယ်လွယ်ရှားရတာခက်ခက်ခဲခဲရှားတာဒါကလည်းကြီးကျန်းကျန်းအောင်ရှားလို့မရဘူးပူလောင်လောင်ရှားရတာကိုတယောက်တည်းတော့လည်းမိသားစုရှိတယ်ဆွေမျိုးရှိတယ်တိုင်းဝန်းရှိတယ်ဆိုတော့ဒါတွေအတွက်ရှားရကိုရတယ်လွယ်တဲ့ကိစ္စတော့မဟုတ်ဘူးဟုတ်လားရှားတာကလည်းတရက်တည်းရှားတာကမသိမချင်းရှားနေတာမသိမချင်းရှားတာပါဗျာဒါကြောင့်မလို့ဒုက္ခဆိုတာဘဝဒုက္ခဆိုတာအဲ့ဒါပဲဟုတ်လားခန္ဓာပေးတဲ့ဒုက္ခမဟုတ်ခြင်းလည်းဟိုရမနာခြင်းလည်းနာရနောက်ဆုံးမှဖြစ်တယ်မတည်ခြင်းလည်းသိရပါဗျာဘသူကခွဲခြင်းပါလေစိတ်ကူးနဲ့ခွဲကြည့်တာမှာအဆင်ပြေလားပြေပါဦးဗျာပြေဘူးတကယ်ခွဲရရင်ဘိုးတော်အဆင်ပြေတယ်အဲ့ဒါဘဝရဲ့ဒုက္ခပဲဟုတ်တယ်မလားဗျာပြေပါဗျာဒါဆိုခန္ဓာရှိတခြားရခံရတာဒုက္ခခံရတာဒုက္ခခံရတာတရားနာနေတာတော့မှပဲ
တဲ့တလားနားနေရတာဒုက္ခခံပြီးနားနေရတာဒုက္ခခံပြီးနားနေရတာအဲကြောင့်ပြီးတော့မှာပါဟုတ်တယ်နော်ပြီးတော့ဟုတ်တယ်ဒုက္ခခံပြီးနားနေရတာလေနာလို့မှမကြသေးဘူးဟုတ်တယ်မလားဘုရားကနာလိုက်ဘယ်ကထင်လိုက်အောင်လိုက်ဟုတ်လားခန္ဓာကတခြားပြတယ်ဒုက္ခပြတယ်ဟုတ်တရားနာတယ်ဆိုတာမကောင်းတဲ့လုပ်တာကောင်းတဲ့လုပ်တာအခုတို့လုပ်တာကုသိုလ်လုပ်တာကုသိုလ်အလုပ်တော့တတတလောရတာဒုက္ခခံပြီးလုပ်နေရတာဒုက္ခခံပြီးလုပ်နေရတာဟုတ်လားဘယ်ဘက်ကညောင်းလိုက်တော့လေဘယ်ဘက်ကညောင်းလိုက်ညာဘက်ပြောင်းလိုက်ညာဘက်ကညောင်းလိုက်ဘယ်ဘက်ပြောင်းလိုက်တစ်ခါလုံးညောင်းတော့မြန်ပြီးပါသေးဗျာဟုတ်လားနော်သုလောရတာမောပေါ့နော်ဒါဆိုရင်ဘဝရဲ့ဒုက္ခတွေသိအောင်တိတာရုံပြပြတာပါနော်ဒါဆိုရင်ဘာပြောချင်တာလဲဥဒ္ဒိုကြောင့်ဘဝတော့လှတို့တော့အဲ့ဒီဘဝတခြားနဲ့ဆုံးသက်ရမှာလားမရဏနဲ့ဆုံးသက်ရမှာလားမရဏနဲ့ဆုံးသက်မှာပါဗျာဇတိမကောင်းဘူးဇတိမပါဘူးဒုက္ခမငြိမ်းသေးဘူးဟုတ်လားမှန်ပါဗျာအဲ့တော့ဒုက္ခငြိမ်းရဖြစ်တဲ့ဒုက္ခကလွတ်ရဖြစ်တဲ့နိဗ္ဗာန်ကိုဒီကုသိုလ်နဲ့ရောက်အောင်သွားရမယ်မှန်လားမှန်ပါဗျာဒါနတွေပြုရင်ဒီနာတွေစောင့်ကြည့်ရင်ဘာဝနာတွေပြုလုပ်ရင်နိဗ္ဗာန်ကိုရောက်အောင်သွားရမှာသွားရမှာပါဗျာလူနေတိုင်းနဲ့ဒီနာစောင့်ကြည့်နေတာကပဋိသေစိတ်မေတ္တာတွေပို့နေတာကကံကုသိုလ်လို့ခေါ်တယ်ဟုတ်လားအဲ့ဒီကံကုသိုလ်ဘောကိုဉာဏ်ဆင့်ရတယ်ကံကုသိုလ်ဘောဉာဏ်ဆင့်ရပါတယ်ဗျာစမုံစင်းလေးနည်းနည်းပြောမယ်နော်မှန်ပါဗျာကထိန်လူမရစေလို့မလျှောက်ဘူးလားလျှောက်တယ်လျှောက်ပါတယ်ဗျာလျှောက်ခဲ့ပြီနော်အားလုံးလည်းမတိုင်ဘူးနဲ့တိုင်ပြီလားမှန်ပါတယ်ဗျာအဲလျှောက်တယ်ဆိုတာလျှောက်ချင်လို့လျှောက်တာလားစေတနာပါလို့လျှောက်တာစေတနာပါလို့ပါဗျာငါလျှောက်တာမဟုတ်ဘူးစေတနာကလျှောက်တာစေတနာမပါရင်လက်ထဲကစလိတ်တူပေါ်များပေးဖို့မလိုဘူးနော်ဒါကြောင့်မို့စေတနာနဲ့မလျှောက်ဘူးလားလျှောက်တာအဲ့ဒီစေတနာလေးကစေတနာကိုစေတနာမှန်တိတိုက်တော့စေတနာကမပေါ်ဘူးလားပေါ်လားပေါ်တဲ့အခါတိတိုက်တာကတခြားတဲ့တိကဉာဏ်နဲ့တိတာလားဉာဏ်နဲ့တိတိုက်တော့တကယ်တိတိုက်တော့ရှင်ဘုရားကထိန်လူဘုရားစီလို့လျှောက်တဲ့စေတနာလေးဒီချိန်မှာရှိသေးလားချုပ်သွားပြီလားချုပ်သွားပြီအခုကစေတနာအတိတ်ပေါ်နေတာဟုတ်လားမှန်ပါဗျာဘာပြောတာလဲမမြဲပါလားဟုတ်တယ်ကလားစေတနာကမဖြစ်လဲမမြဲပါအခုတော့ပြီးလို့ရှိရင်ဟိုသင်္ကန်းတွေပြရအောင်ပဲပေါ့နော်လူအောင်မယ်ဆိုပြီးတော့လည်းလက်ဦးနဲ့ချီပြီးတော့မဆောင်ဘူးလားဆောင်နေတာမှန်ပါတယ်ဗျာတရားမနာဘူးလားနာနေတာမှန်ပါတယ်ဗျာနာကြလို့နာတာလားစေတနာရှိလို့စေတနာရှိလို့နာတာပါဗျာဒါပေမဲ့အဲ့ဒီစေတနာလေးကဆိုကြပါတော့လက်ဦးနဲ့ချီထားတဲ့စေတနာလေးလက်ဦးလေးနဲ့ဖြုတ်လိုက်ရောစေတနာလေးမချုပ်ဘူးလားချုပ်သွားတာချုပ်ပါတယ်ဗျာစေတနာလေးကပေါ်လဲပျောက်လဲပျောက်တယ်ဟုတ်တယ်မလားတတိထားလိုက်တော့ဩစေတနာပေါ်တာပျောက်တာကြီးလိုက်တော့လောကကြီးမမြဲပါလားဉာဏ်မရောက်လားရောက်တော့တာလားရောက်ပါတယ်ဗျာသူလုံးကစေတနာရိုးတာလားစေတနာရဲ့ချုပ်ကိုကြည့်လိုက်တော့တခြားလားဉာဏ်ဒါနဖြစ်သွားတာလားဉာဏ်ဒါနပါပဲဉာဏ်ကုသိုလ်ဖြစ်သွားတာသူလုံးကရိုးကုသိုလ်ကံကုဟုတ်လားစေတနာရဲ့ချုပ်ပြတ်ပုံဖြစ်ပြတ်ပုံကိုကြည့်လိုက်တော့တခြားလားဉာဏ်ကုသိုလ်ဖြစ်သွားတာလားဉာဏ်ကုသိုလ်ဖြစ်သွားတာပါဗျာကံပေါ်ဉာဏ်စစ်တဲ့ကုသိုလ်ဖြစ်သွားတာအဘောဘာစစ်တဲ့ကုသိုလ်ကံပေါ်ဉာဏ်စစ်တာပါဗျာကံပေါ်ဉာဏ်စစ်တဲ့ကံပေါ်လေးဉာဏ်စစ်နိုင်လို့ကံကုသိုလ်ကဘဝလာဉာဏ်ကုသိုလ်ကြောင့်ဘဝရဲ့အကြောင်းခန္ဓာရဲ့အကြောင်းကိုသဘောပေါက်ပြီးတော့တခြားနိဗ္ဗာန်ရမှာလားနိဗ္ဗာန်ရတော့တခြားလုံးမလားဒုက္ခလွတ်သွားမှာလားဒုက္ခလွတ်သွားမှာပါဗျာဆင်းရဲမတွေ့ရတော့ဘူးဆင်းရဲခြင်းပါလေဆိုလို့တော့ဆင်းရဲရတော့ဘူးဟုတ်လားအဲဒါကုသိုလ်ပြုလိုက်ကံကုသိုလ်ပဲပြုရမှာလားဉာဏ်ဟောဆင်းရမှာလားဉာဏ်ဟောဆင်းရမှာပါဗျာကံကုသိုလ်ကြောင့်ဘဝလာမယ်ဉာဏ်ကုသိုလ်ကြောင့်နိဗ္ဗာန်ရမယ်ပြောမနော်ကံကုသိုလ်ကြောင့်ဘဝလာမယ်ဉာဏ်ကုသိုလ်ကြောင့်နိဗ္ဗာန်ရတယ်ဒါဆိုအကျိုးတွေမဆုံးဘူးလားဆုံးသွားတာဆုံးပါတယ်ဗျာဘဝလည်းလာမယ်နောက်ဆုံးပါမီပြည့်စုံရင်နိဗ္ဗာန်လည်းရောက်မယ်ဘာလို့သေးလဲဟုတ်တယ်မလားဗျာဒါဆိုအကျိုးတွေမဆုံးဘူးလားဆုံးသွားတာဆုံးပါတယ်ဗျာဒါဆိုသဘောပေါက်ပြီတင်တယ်နော်ဘုသူတော်ကောင်းတွေယနေ့သူ့စာရာတကယ်ရည်စုစုပေါင်းပြီးတော့တန်ခါတော်ရှိတော်များကိုတယောစီကင်းကင်းနဲ့မတိုးတင်ငန်းလို့ခေါ်တဲ့ကတိတင်ငန်းကိုဒီနေ့ပါပဲလေလှူဒန်းခဲ့ပြီးပါပြီဒီတော့ပြင်ကိုယ်တိုင်ကိုကြသာအဓိကဒါနမြောက်အာယုပြုလို့ကောင်းအောင်လှူအောင်မယ်ထပ်ပြီးတော့ဟုတ်လားနော်ကဲစောနေလည်းကပ်ပါပြီနဝကမ္မတွေလည်းလှူပါပြီနေရာထိုင်ခင်းတွေလည်းပြင်ဆင်ပါပြီဝေယဝိဇ္ဇာတွေလည်းလုပ်ပါပြီရွာကနေလည်းကြိုးကြိုးစားစားနဲ့ဟုတ်လားလာခဲ့ပါပြီပြပန်းခံပြီးတော့ဟုတ်လားဒါပြင်လူသမျှကုသိုလ်သည်တခြားလားကံကုသိုလ်လားကံကုသိုလ်ပါဗျာကံကုသိုလ်ပေါ်တခြားဆင်းရမှာလားဉာဏ်ဆင်းရမှာလားဉာဏ်ဆင်းတော့တခြားတွေ့တာလားအထင်ရှားတာစေတနာသွားတွေ့တာလားစေတနာသွားတွေ့တာပါဗျာအောင်မြေဘုံရွာကနေပြီးတော့ရန်ကုန်ကိုတက်လာတယ်ဆိုတာလည်းတခြားကြောင့်တက်လာတာစေတနာကြောင့်တက်လာတာစေတနာကြောင့်တက်လာတာပါဗျာမပါစင်းနဲ့သူမပါစင်းနဲ့ဟုတ်လားစေတနာကြောင့်တက်လာတာဟုတ်လားစေတနာကိုကြည့်လိုက်တော့တက်လာတော့က
အောင်လံမှာရှိခဲ့တဲ့စေတနာတွေရန်ကုန်လေးရောက်တော့မချုပ်ဘူးလားချုပ်တာ ချုပ်ပါတယ်ဗျာ ရန်ကုန်ရောက်တော့စေတနာဖြစ်တယ်ပေါ်ဘူးလားပေါ်တာ ပေါ်ပါတယ်ဗျာ ဟောဒါဆိုရင်ဘဝဆိုတာမတည်မြဲခြင်းပဲစေတနာတော့မမြဲရင်ဘဝဆိုတာလည်းဘာမှမြဲတယ်လို့ပြောတာမလို့ဘူးပဲလို့နားလည်တော့တခြားလားဉာဏ်ဆက်သွားတာလား ဖြစ်သွားတာပါ ဉာဏ်လို့တော့ကြောင့်ဉာဏ်နဲ့စိတ်တော့ဟောကိလေသာနဲ့ဝိသေကိစ္စများဟောအတိတ်တွေနဲ့မှန်ကိလေသာတွေကုန်တော့နိဗ္ဗာန်နဲ့မရောက်ပါလားရောက်ပါလားအေးဒါကြောင့်ကုသိုလ်ပြုတဲ့အခါစုံအောင်ပြုဖို့လိုပါတယ်တို့ဒီနေ့စုပေါင်းအားနဲ့ပြုရတဲ့ကုသိုလ်ဘုရားကလည်းတဲ့ဟောပါတယ်ကိစ္စအချင်းငယ်တစ်စုံတစ်ရာရှိရင်မိကောင်းဆွေကောင်းရှိရင်ချမ်းသာပါတယ်ဟုတ်လားဒီလိုတို့သူတော်ကောင်းတွေအားလုံးဆင်းရဲရှာနေတာလားချမ်းသာရှာနေတာလားဒါကြောင့်လောကီချမ်းသာလည်းရကြပါစေလောကုတ္တရာချမ်းသာလည်းရကြပါစေဟုတ်လားလောကီချမ်းသာကိုလည်းပဲကံကုသိုလ်နဲ့ရကြပါစေလောကုတ္တရာချမ်းသာကိုလည်းပဲဉာဏ်ကုသိုလ်နဲ့ရကြပါစေလို့ဆန္ဒပြုရင်းနဲ့ပဲအပမဒေနသမ္ပါဒေထအပမဒေနမမေမလျောမဘောမဆထတ္တံသောတတိဝိရိယတရားများဖြင့်တမ္မာဒေထကိုစီကိုငါပြုလို့ရမယ်ဒါနသီလဘာဝနာတရားများကိုလောင်မနှုံကြုံပြည့်စုံအောင်အားထုတ်နိုင်ကြပါစေကုန်သတည်းကဲသင်္ကန်းပြုဝဲဝတ္ထုတွေသင်္ကန်းအရင်ပြုရအောင်သင်္ကန်းကြိုင်